အမေရိကန်သမ္မတရွေးကောက်ပွဲနေ့မှာမဲယုံတွေစတင်ဖွင့်လှစ်ခဲ့ပြီးကျွတင်မဲပေးသူပေါင်း82သန်းကျော်ရှိခဲ့တယ်လို့သိရပါဗျ။အမေရိကန်မှာသမ္မတရွေးကောက်ပွဲပြုလုပ်တဲ့နိုဝင်ဘာ5ရက်နေ့မှာအရှိတ်ကန်ယူဒန်ဒေသမှာရှိတဲ့ပြည်နယ်တွေမှာမဲယုံတွေကိုစတင်ဖွင့်လှစ်ခဲ့ခြင်းဖြစ်ပြီးဒေသခံတွေကမဲယုံတွေမှာဆန္ဒမဲတွေပေးနေပြီဖြစ်ပါတယ်။တနင်္ဂနွေတိုင်းတာအနေနဲ့ဒေသစံတော်ချိန်တွေကွဲပြားနေတဲ့အတွက်ချန်ပီယံတွေမှာလည်းမကြာမီနိုင်ပိုင်းတွင်မဲယုံတွေစတင်ဖွင့်လှစ်တော့မှာဖြစ်တယ်လို့သိရပါတယ်။ရွေးကောက်ပွဲအကျိုးကျိုတင်မဲပေးသူအရေအတွက်82သန်းကျော်ရှိခဲ့ပြီး Republican ကိုယ်စားလှယ်လောင်း Donald Trump နဲ့ Democratic ကိုယ်စားလှယ်လောင်း Kamala Harris တို့ကြားပြိုင်ဆိုင်မှုပြင်းထန်နေတယ်လို့စစ်တမ်းတွေမှာဖော်ပြခဲ့ကြပါတယ်။